passport စာအုပ်ပြုလုပ်ခနဲ့ OWIC လုံတမာကတ်စင်းနှုံတွေမြင့်တက်သွားတာကြောင့်မြန်မာရွှေ့ပြောင်းလုပ်သားတွေအတွက်ငွေကြေးကုန်ကျမှုအခက်အခဲတွေပိုရှိလာနိုင်တယ်လို့လုံတမာရေလုံဆောင်သူတွေကပြောပါတယ်ဒီသတင်းကိုဇွဲသိပေးပို့ထားပါတယ်ရှင်ထိုင်းရောက်မြန်မာတွေအတွက်မတ်လ1ရက်ကစပြီးနိုင်ငံကူးလက်မှတ်အစ်စ်ပြုလုပ်မဲ့သူတွေဟာအရင် passport စာအုပ်ကြီးဘတ်100ကနေ1150ဘတ်အဖြစ်ဈေးနှုန်းသတ်မှတ်လိုက်ကြောင်းထိုင်းနိုင်ငံဘန်ကောက်မြန်မာတန်ရုံးက February 26ရက်မှာကြေညာလိုက်ပါတယ်။အခုလိုဈေးနှုန်းပြောင်းလဲတာကြောင့်ငွေကလေးကမူရင်းဈေးထက်10ဆလောက်ကွာတဲ့ passport စာအုပ်ပြင်ပပေါက်ဈေးတွေဟာဒီထက်ဈေးပိုတက်နိုင်ပြီးအလုပ်သမားတွေအတွက်စိတ်မကောင်းစရာအနေအထားမျိုးဖြစ်တယ်လို့ထိုင်းအခြေစိုက်မြန်မာအလုပ်သမားရေးဆောင်ရွက်သူတွေကပြောပါတယ်။เนี่ยกูเดินลงมาติดใจใส่มาดอกมันตัวมาตั้วตึงแล้วสิอ่ะสมมุติแต่ดันเอเจนต์นี่ก็ซินไปแล้ว4,900นี่9,500แล้วที่ขึ้นนี่แหละสรุปมูลค่า4มาดอกแอดเดสที่เจอรู้ลูกดาริอ่ะโหชี้เลือดจันทร์ขันธ์นั้นเนี่ยเลยสรุปแล้วก็เอเจนต์เนี่ยดีแต่ปูมาทัดแต่ถูกไว้สิแหละสรุปลูกดาริจะซูจูไปเราคิดใส่เลยก็ต้องตัดขึ้นมาครับลูกประมาณนี้เนี่ยตบตัวว่าอย่างท่านนักงานมาเตยวินนี่ท่านรู้ลูกไก่ปูเป็นเตยวินเตยสาระอถอกทาที่ไม่สิတို့ကလောက်ကန်ခွန်းလမ်းလေးလဲစားပါတဲ့အတွက်ဖြစ်လာမှတော့မထူးတော့ဖြစ်ပြီးတော့ငါချက်တမီလို့ရမှာပါလောက်ကန်ခွန်းလမ်းအဓိကရတရားဝန်တရားစတဲ့ပြည်သူမှတာလေဒီလုပ်ငန်းရှင်ရတဲ့အလုပ်ကိုခေါ်တာဆိုတော့မဖြစ်ပြအောင်ချက်ချမ်းမှလို့ပဲတောင်းမြင်ပါတယ်ဗျာလက်ရှိထိုင်းနိုင်ငံမှာ February လအတွင်း PJ passport တက်တန်းကုန်တဲ့လုပ်သားတွေကိုထိုင်းအစိုးရအဖွဲ့နဲ့ဘန်ကောက်မြန်မာတန်ရုံတို့ကနောက်ထပ်3လဆက်လက်နေထိုင်အလုပ်လုပ်ကင်ခွင့်ပြုခဲ့ပြီးတက်တန်းတိုးကိစ္စတွေကိုမေလ13ရက်နေ့အထိတိုးမြင့်ပေးထားပါတယ်။ဒါပေမဲ့အချိန်တိုးမြင့်ပေးထားတဲ့3လအတွင်းမှာတက်တန်းတိုးရမယ့်အလုပ်သမားရေအတွက်နှစ်တန်းကျော်ရှိနေတာကြောင့်အချိန်မီပြီးပါမလားဆိုတဲ့စိုးရိမ်မှုတွေလည်းရှိနေပါတယ်။ထိုင်းရောက် passport ကျိုးဆောင်တူကတော့အခုလိုအနေထားဟာ passport စာအုပ်ရဖို့ပတ်စံပေးပြီးတိခန့်လုပ်နေရတဲ့အခြေအနေလို့ပြောပါတယ်။ဒီချိန်မှာတော့လုံတိုင်းဟိုခံနေရတဲ့အခြေအနေတွေနော်။ဒီမှာလည်းသူပတ်စံပေးပြီးလုပ်နေရတဲ့အနေအထားမျိုးဆိုလို့ဆိုရင်အမတို့ဘက်ကတိခန့်ပြီးလုပ်ရမယ့်အနေအထားမျိုးဖြစ်နေရတယ်။ဘာလို့ပဲဒီသူကသူတို့ဘာလို့ဒီလိုမျိုးလုပ်နေလဲလို့ပတ်စံပေးပြီးလုပ်လို့ရနေတယ်ဆိုလို့ပြင်တာပါပဲ။တော်ပြီးရဆိုကြရမယ်။ကျောင်းအလုပ်ကြရတယ်။ပြရတဲ့အကောင်ကမတော်ကတော့တော့ကို1,900တိကိုမတော်လောက်ခဲ့ရပြီးသွားပြီ။ဒီတော့ကသူ့အနေနဲ့ဆက်မှာသူတို့မဟုတ်တာဘာမှမလုပ်ရဘူးလေ။အပန်စီကနေထက်တာနဲ့သူတို့အဲ့ဒီအချက်ချင်းပြန်ရတယ်။သူကပြောချင်တာပြောပြီးသွားမှဆက်တယ်။သူကသူတို့လုံးချင်တာလုပ်နေရပဲ။လုံးဝယူကောင်းတဲ့ဘန်ကွာပါပဲလေ။PJ passport စာအုပ်အသစ်အတွက်စာအုပ်ကြီး1250ဘတ်နဲ့ OWIC ကတ်250ဘတ်စုစုပေါင်း1500ဘတ်ကိုတက်ဆိုင်ရာဘဏ်စင်းရေးစီပေးသွင်းရမယ်လို့မြန်မာတန်ရုံးကထုတ်ပြန်ထားပါတယ်။လက်တွေ့မှာတော့ passport စာအုပ်ပြုလုပ်ခပြင်ပပေါက်ဈေးနှုန်းတွေဟာအနည်းဆုံး4900ဘတ်ကနေအမြင့်ဆုံးဘတ် 9500-8900 အထိရှိနေရပါထိုင်းရမြန်မာလုပ်သားတွေဟာနှစ်စဉ်အလုပ်လုပ်ကင်ခွင့်အတွက်ဘန်းငွေထောင်ကနန်းကနေတောင်းချီအကုန်ကျခံနေရပြီးရွှေပြောင်းအလုပ်သမားတွေအတွက်ကန့်တတ်ထားတဲ့အလုပ်တွေကိုဝင်ရောက်လုပ်ကင်တာကြောင့် February လအတွင်းမြန်မာလုပ်သမားတရာကျော်ဖမ်းဆီးခံခဲ့ရပါတယ်ကျွန်တော်ဇွဲသစ်ပါ